Okay, ဟိုအမင်းနဲ့ဝင်နေရမမိုက်ဒီ software ရှိဖို့လိုရနော်ဒီမှာဒီ infinity တဲ့ဝင်လိုက်မယ်ဝင်လိုက်ပြီဆိုရင်ဒီ plan နဲ့ minute လေးရောင်းလို့ရမယ်နော်အဲ့ဒီမှာဒီ mp တွေကို0တိချလိုက်မယ်ပေါ့နော်ဒီမှာ honest wise ပေါ့နော်အဲ့ဒီမှာဆိုရင် 100 minute 100 minute ဆိုရင်ဒီမှာအရင်ဒီ630ပဲရှိပါတယ်နော်အဲ့မှာဒီ gift ဆိုတာလေးကိုနှိပ်လိုက်ရင်ဒီလိုမျိုးဒါပေါ်လာတယ်ကိုရောင်းချင်တဲ့ဖုန်းနံပါတ်ကိုထည့်နေပြီးတော့ next ပေါ့နော်အဲ့လိုမျိုးဆက်ပြီးတော့သွားလာရင်ရပါတယ်နော်